YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတတသတ္တဝါဟုနာနာလောကအနန္တတွင်မပြည့်စင်လာသတ္တဝါတပုံကိုဝါနှင့်ဝိညာဏတိတိတရှိခုနပါညစွာလုံးစုံပုံ31ဖြစ်ဖြစ်သမျှဝေနေရအားအမြတ်ကုသူပေးဝေလို၏ထိုကုသလဧပုညကိုအမြတ်ရကြသည်ဖြစ်စေသောဘတုံရေဤမြေပန်သူတိလာထုလဲတတ်သည်အမှုနိုင်တည်စေသောအလုံးကြာကြာသမျှအမြတ်အမကြီးတော်စီဈေးသွားမယ်ဒီမှာလုံးသမားတွေရှိတယ်ကျမတို့ကသူများတွေလိုမျိုးကျမကြီးအတွက်လမ်းတက်တက်ရှောင်နေကြမှာမလို့ဘူးအိမ်နဲ့ဈေးနဲ့ရင်သွားနေရတာနဲ့ဒီမှာကျမကြီးနဲ့ညွတ်နေလာမှသွားအောင Thank you.
ဘူးဘယ်မှတ်တာဒါပဲလားဟုတ်တယ်လေဒါမဲ့ခါတိုင်းနဲ့မတူအောင်ပြောင်းနေပြန်ငုံထားချက်ထားတယ်မိယမော်ရင်းကလည်းကြိုက်တာပူပြီးကြတဲ့ပန်းနေမမလေးငုံထားပဲချက်တာတမမုံသားကိုကျွေးပါအဲ့ဒါပြန်ပြောတာပေါ့ဒီမှာစင်နာအမိတော်တိုင်းပါပဲကဲကျွန်တော်ကိုမော်ရင်းကပူပြီးကြတယ်မလေးမမေရဲ့မျက်နှာလည်းကြည့်လားကိုကိုနဲ့ညီမလေးရင်ကျွေးပဲနဲ့ဖေဖေရင်ကျွေးတယ်။အော်ဒါတော့ညီမလေးတို့တည်းဖေဖေကိုပိုချစ်လို့နေမှာပေါ့။ဒါတော့တမီးတော့ပါလေ။ညီမကိုရှေ့အောင်ပြောပါမယ်။နော်စားစားကြီးရဲ့ကောင်းစား။စားပြီးလို့ရှိရင်ဖေဖေသားတို့ကိုကြောင်းလိုက်ပို့မယ်။ဟင်ကျေနော်ဈေးဘောရှိသေးလား။ဟုတ်ရှိပါရဲ့။ကလေးတို့လည်းမေးပါအောင်မကိုရှိသေးလား။ဟုတ်ကဲ့ရှိပါရဲ့။ဒါပေမဲ့အကြောင်းမှာစားဖို့ပြောအောင်ဆောင်ဘွားတယောက်ကတော့ပြန်လာတာဘလာဆောင်ဘိုးနဲ့ပက်ဆောင်ဘိုးဆွဆွပါမျက်တော့လာတာဟုတ်လားအဲ့ဒါဆိုလို့ရှိရင်တအားတော့ကြောင်းတော့လို့ရှိရင်ယူပါလေနော်ကျေနော်ပြီးလို့ရှိရင်ခင်ဗျားကိုစားဖို့ပြန်ရနော်ကျေနော်မင်းကမစားဘူးလားစားလိမ့်စားမယ်မကလေးရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကျိုးတော့မော်ရဒီလဝင်ထွက်စီးရင်ညတော့ qualify နေမှာရှိပစ္စည်းအမဲများတော့လေယူတွေ့လဲများတယ်အားကြောင့်ကျွန်တော်စင်းရုံတေချာလို့နေတရက်နောက်ကြပါဟုတ်သားပဲဗျစင်းရမနေတည်းကကျွန်တော်တင်ရမှာဒါပဲဗျဟိုကိုမြတ်ဦးတို့လို့လှုပ်သက်ဝါးရင်းနဲ့လူဟောင်းနေတာကျွန်တော်စီမှာရှိရတော့ကျွန်တော်ကျင်းနေပါတယ်ဟိုကိုမြတ်ဦးတို့လူတွေကကျွန်တော်ဘေးကုန်းနေမှာရှိရမှာဗျဘလို့ကျွန်တော်ကုမ္ပဏီရောက်လာတယ်ဘလို့ပြောရမလဲဆိုရင်တော့အဲဆရာသမားကိုယ်တိုင်ကကိုကျော်ဆောင်မောင်နားမှာကျွန်တော်ရှိစီခြင်းတယ်နောက်ကိုကျော်ဆောင်မောင်ကလည်းအတွေ့အကြုံသိမရှိတော့ကျွန်တော်တို့လူလူသားမျိုးကကိုကျော်ဆောင်မောင်နားမှာရှိတင်တယ်ဆိုပြီးကျွန်တော်ပို့လိုက်တာကျွန်တော်အဖေကစီးပွားတော်တော်အကွက်နေတယ်တော်လဲတော်တယ်အဲ့ဒါကြောင့်သူကအမင်းနဲ့စီးပွားရေးသမားတယောက်ဖြစ်နေတယ်ဒါပဲဗျာဖေဖေကမင်းကလေးတွေကိုလည်းတူတွဲတယ်ပြဿနာဖြစ်လာပြီဆိုလို့ရှိရင်ငွေနဲ့ဖုံးပြီးလိုက်တယ်အဲ့ဒါတွေကျွန်တော်မကြိုက်တာကျွန်တော်ဖေဖေနဲ့ကျွန်တော်ကြာပြဿနာအဲ့ဒါပဲအဲ့ဒါကြောင့်ဗျာကျွန်တော်သားဖားတွေခဏခဏပြဿနာဖြစ်တယ်နောက်ဆုံးကျွန်တော်အိမ်ခွဲနေတဲ့အဆင့်တူဖြစ်သွားတယ်ခင်ဗျားလည်းသိတဲ့တော့သိမှာဒါတော့ဟုတ်ကိုကျော်ဆောင်မောင်ရေဟုတ်ကျွန်တော်လည်းမပြောတတ်ဘူးဗျာ
Hello? Kumala, Cina ba? Ha, Cina jo. Kumala ni ani lah. Mana kan malai bu mewah lo. Aku mah teriak lo pun salai dah. Balai Cina ye. Eh, dia balai lo ni. Eh, dia mau bau. Bu mana kan bayar selalu ni. Keliru kerja aku itu aku cuma cuba jual tanah lah. Mudah jadi kerja lo kita boleh biar si senjata tanah tu. Kau di balai Cina ye. Mana pun malah. มาเลยเนี่ยมาเจออะไรจ้ะมีโอ้ยนี่ก้าวเลยละสิ่งเดียวละสิ่งเดียวมันไม่เอาสิ่งเดียวอะไรนี่ดิอาตู้จะมีลูกที่พ่อมาจีโร่อารมณ์ดีดารู้สิ่งเนี่ยทุกที่เลยจ้ะทุกที่ลูกจีนใจจะมาเก้าหน้าดูเลยจะก้าวเดียวจะเจ้าสิ่งไม่เลยอ๋อเพื่อนลูกคนนี้ยังก้าวไม่เอาหรอกดีละวะ นี่เป็นอะไรเหรอพวกดูเนาะบาลีสิ่งไม่ผิดเหรอสิ่งผิดบาลีไม่เหมือนแต่แม่สนับผู้มาซื้อไว้ถอยเนี่ยมามาเนี่ยดูเกลือมันไม่เหรอโอเคไอ้กองมาเนี่ยดูเกลือเนี่ยดูเลยอ่ะเจ็ดตีหยุดตัวเราเลยกูเลยตัวเราเราเดียวงับย้อมให้ก็กองกว่ามีเปียซีนี่มีมาเลยดิกูไม่เอาเลยทั้งหมดพูดตามที่อยู่ไอ้หนูเราไม่เบียวกันเนี่ย โอ้เจ้าหน้าสวัสดิ์จะมาด้วยตั้งมีเลยดิโอ้เจ้าไม่จะมาไหนจะทำอะไรตั้งมีเลยมั้งล่ะโอ้อะไรพี่อมนี่จะมาเนี่ยกว่าที่กองว่าหน้าเมืองอ่ะมาจ้าจิมอารมณ์มีด้าจูเนี่ยตัวก็ทุบเลยดิผู้กำเนิดเราอุ้มเงินตัวเบ็ดตัวนี้มีกว่ามีอยู่คงได้ข่าวชาติตัวนี้ผู้ตุ้ยเที่ยงนั่นเลยตัวเราว่าไม่เอาอยากจะเอาเราเปล่าใช่เชียร์เลยเชียร์ตัวเล็กกันกองเจ้ามาลุพี่อะไรแบบไม่พี่เชื่อมั้งมั้งหรอ ไม่ตมีวะดิพิซซ่ามาก้อนนะฟังอารมณ์มีวะมาเลยเดี๋ยวเราไล่ด่าแล้วไม่ชิวเลี้ยงเพี้ยด่าแล้วไม่ชิวแกเนี่ยนานี่แกเนี่ยน่ะเปียวน่ะแล้วไม่ชิวเปียวเปียวเนี่ยอุจจาระยุ่งเดี๋ยวว่าอย่ากูเลี้ยจีน้องเดียวเนี่ยกว่าน้องเดียวเนี่ยแกเป็นลมตุ๊กี้ตุ๊กี้มาเนี่ยดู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 ด
Thank you.
ဆောလို့ပြီးသွားတော့ငါမျိုးလည်းသွားပြီးဝင်လာချင်းမင်းနဲ့ငါမလို့တော့ဟာငါဒီနေ့စောက်ပြန်လို့ပြောခဲ့လေဟာမင်းရောအားထုတ်လိုက်ပြန်ငါလည်းလုံးမရအောင်ဘာမှလုံးမလို့ရှိတော့အားကလည်းပြီးရနေလို့မလိုက်နဲ့ငါ့ဘာသာလည်းသွားတော့ငါဝင်စားချစ်သွားရမယ်နော်တော်လိန်လို့ပတ်လို့ရ။ငါ့ကိုလိန်လို့ပတ်လို့ရ။ဒါမှလည်းရ။ငါစီရယူထားတဲ့3000ဟမ်ကိုမွေးရောကြောင့်မနေဘူးမဟုတ်လား။ကိုမွေးလူမားတာဖြစ်ပါလိမ့်မယ်။ကျွန်တော်နာမည်ကိုတုံပြီးတော့ကိုမွေးရင်တပည့်တယ်ကျွန်တော်ကြောက်ထွန်းတာပါဗျာ။ဟုတ်ပါဗျာ။ကိုမွေးရောကြောင့်မနေဘူးမဟုတ်လား။တိုက်ဆိုင်ရ။မင်းရပါလိမ့်။ငါနဲ့ငါတပည့်တွေကြားထဲမှာတွဲခွဲပြီးတော့ကိုလွတ်ရုံးမယ်။ဟုတ်လား။ဟမ်ကျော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 ်တာ။ဒီအိုင်ကမင်းကတပတ်တိတိအချိန်ပေးမယ်။တပတ်ပြေတော့မင်းငန်းငွေကိုပြန်မပေးဘူးဆိုရင်အဲ့ဒီငွေစားမင်းအသက်ကိုသေးရမှာ။ဟုတ်တယ်နော်။ညားတယ်။ရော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 တိတိမြတ်ခင်ဗျာရုံးတော်တည်တော့ကြာပြီအခုရုံးရှိမှရောက်နေတဲ့တရခန်ကသူ့တိုက်ကောင်ဝိုင်းမြို့ထိုးချိတ်ရိုက်နှက်ကြတော့ကျွန်မမျက်စိနဲ့တအံ့မြင်ခဲ့ပါတယ်နောက်ပြီးတော့တရခန်တညောင်ထုတ်ပြီးတော့သူ့တိုက်ကောင်သူ့ငွေမပေးလို့ရှင်သူ့အသက်ကိုပေးရမယ်ဆိုပြီးချင်းချောက်ခဲ့ပါတယ်နောက်တော့ကိုကျော်စောင်းမောင်ဆိုတဲ့လူကားနဲ့ရောက်လာပြီးတော့သူ့ရဲ့အကူအညီနဲ့တရားရနေတဲ့ဦးတိုက်ကောင်စိတ်ုံပို့လိုက်ပါတယ်ကျွန်မတိခဲ့မြင်တဲ့တများတော့ဒါလောက်ပါပဲထို့ကြောင့်အောက်ပါတိုင်းမိတ်ချမလဲမိတ်အဖဦးမြဤသားတရခန်အောင်မိုးဟေးဟာပြည်မှုဆရာဦးတွေပုံမှ325အရအလုံးနှစ်ထောင်တန်းနှစ်နှစ်ချမလိုက်သည်အဲ့တော့နောက်ဆုံးတော့အေးအဲ့ကူတားတဲ့ကောင်မလေးရယ်မင်းကိုမုန်းနေထောင်ထဲပို့တယ်ဒါဆိုရင် तू ကငါ့ရဲ့ပြစ်မှာတိုက်ကောင်းဆိုရင်ပစ္စည်းယူသွားရင်မွေးမပေးပဲဆရာမိုးရင်ကိုပြင်ကြတယ်ဆရာမိုးရင်နဲ့ငါတို့ကတိုက်ကောင်းကိုဆုံးမှာဒီကောင်မလေးမြင်သွားတယ်အေးဒါပဲ तू ကကောင်းကောင်းမြင်ရဲစခန်းမှာလည်းတက်တယ်ပြားရုံမှာလည်းတက်တယ်သူ့ကြောင့်ဆရာမိုးရင်ထောင်ကြခဲ့ရဆရာမိုးရင်ကငါတို့ပါတယ်လို့ဖွင့်ပြပြောပဲသူတယောက်နဲ့ထောင်ချခံသွားခဲ့ရတာဒါဆိုရင်ကျင်နာဆိုတဲ့ထောင်မှလေးစီကျူးပြတော့မလေးတယောက်ထဲလာဟုတ်ကဲ့ကိုယ်နဲ့ပြုတကယ်ပြုတာနော်ကိုယ်နဲ့လည်းညီမလေးဘုရားလုံးဝပါရပါပြီဟုတ်ပြီဟာဒါငါပြောနေရတယ်ကိုယ်လည်းကိုသွားတော့ချစ်လို့ဘာလဲ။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 
ော့မင်းတွေတော့လမ်းမိုက်နေချင်းမကောင်းဘူး။ဟာလေ။မင်းတူရော။ဘာတူတယ်တော့သူရဲကောင်းမယ်ပေါ့။ဟာ။ရောက်ပါလို့။ဒီမှာစနေပြဿနာထပ်တက်နေလို့လားနကံဘလို့ပန်းလေးပွင့်လာမယ်ဟောလာတော့ဟဲ့ဟိုလေစကလုံးနှလားလေးကိုရှာချင်ပြီးပြောတတ်တယ်ကျွမ်းမာရလားယောက်ျားရင်မာတကယ်လို့မာရမရှိပါဘူးဟိုခက်ခဲတွေကိုရင်းဆိုင်ဖြည့်ရှင်းတဲ့တက်တူပဲရှိတယ်အဲခက်ခဲတွေကိုဖြည့်ရှင်းဖို့ဖြည့်ရှင်းနည်းကိုမာရလို့ပေါ့စကလုံးလို့ရနားထောင်လို့ပါတယ်နော်အဲ့ဒီအပြောတွေကမာရလားไอ้เมียซ้องนี่ก็กูด้วยหละเมียซ้องนี่หมดป่าวกูจินดาเนี่ยจี้เปล่าดิอ้าลงอ่ะหละพี่ชื่อเลยสวยเนี่ยกูชาไม่ถูกอะกูต้องกินอะไรเนี่ยนะกูชื่อแม่ปันเลยอ่ะซ้องก็หละเฉยพี่เนาะดีแต่หละปันนี่ตัวเสียกูกูอ่ะမင်းနာမပေါ်နေတယ်ကုတောင်းလည်းမင်းကိုထားခဲ့กูเรียกเตียวเลยอยู่แล้วมาเนี่ยม้อเจ็ดอ่ะแต่คราวนี้มันกูด่าละซื้อเนี่ยชั้นน่ะล่ะที่ก็ไม่เข้าป่าวมาชุดตัวเนี่ยอยู่ในอะไรเฉยเนี่ยกูว่ามาปูให้พี่สมมาครับมาถ้าอย่างตัวนึงกูเตียวเปลี่ยนมาเนี่ยชวยปูปูมาซันจิตตาจิตตาประดานะเลยหอดมั้ยโอเคจินน่ะเอากูเอาไปเลยจินน่ะเล่นๆแค่มั้ยลิจินน่ะใส่แกมาลิหอดละมาน่ะมาควาจิအဲ့လိုစကားမျိုးမြဲတယ်ပြောနိုင်ပါနော်တင်းတင်းနဲ့ဒီမှာလဲဆောင်နေတော့တိုင်းလိုက်နော咖啡我沒呢倒背來了我到家第二要來進來個尿的時候沒高沒進來到了哦我前面嘛留起的呀嗯前到了是我都底嘛都沒呢我會前到嘛的到家顧剛問了對我都顧拉沒你嘛說我的該到背來了ไอ้สิกูอยู่ในกองมาเลยไม่ป่วยอ่ะเนาะไม่ป่วยอ่ะมึงจริงๆ
ตีนี่มาเต็นเอาล่ะดีล่ะมะเนี่ยเลยตีนี่มามาเต็นเอาล่ะดีล่ะมะเนี่ยหรอจินน่ะเต็นแน่มะล่ะอูเนาะบาผิดโหลแหละจินน่ะเปี่ยวเลยโหลล่ะเอากะเนี่ยเปี่ยวไม่เอ้ยโหลบาตะมี้เนี่ยมาบาบาเปี่ยวเลยมะเนี่ยเนี่ยเต็นแน่เอามะล่ะอ่ะตะมี้เนี่ยตะมี้ชิบาผิดโหลบาเลย ตัวนี้ชิบาพี่หลัวเลยตะคุกๆเผียเผียทุกๆก็ตุ๊ดตะเนเจนโหละสะดากုံนี่นี่เมเมะเยซะคันมาแล้วเปี่ยวแกนละเกดีกว่าก็ไม่เอาถ้าซะตะเนชิบาเปี่ยวด้วยเรามาบ่เนาะเนี่ยแหละกว่าดีเนเจมาไตนะโหจิจิไม่รู้ตีมาส่งซ้อมมาบ่จิตะคุกก็ไปหามาบ่กว่าตะเนจิฮะตะเนยังมะเนตะยาเปี่ยวกาซะหรอ เดนเน่ซวยเดนเน่เนี่ยเดี๋ยวชื่อซอยตะมี้ตะกาวเนาะตะทองซวยตะกาสั่นไล่ตาก่อตะมี้เลมาเลยซุบิอะไล่ตาครูครูก็เนี่ยเอาอุ้มเอ้ตกตัวอยู่เนี่ยดูมะพุ้มมาลวยเหรอดูเนาะเนี่ยไล่ตัวตะมี้ก็ไม่ติดหรอกตะมี้ไงเหรอตะมี้มาจะไม่ติดหรอกเนี่ยบลูไม่ติดมาแล้วตะเดะ ก็ไม่เอาเลยจ้ะจมตะมีเลี้ยงเงินเงินเลี้ยงชีวิตก็มาจ้องแต่ตรงเล่นเท่าไรดาวไม่ผิดไหนมาอู้มาเอ็งอะไรอย่างนี้วะมันนี่ก็มองเนี่ยดูเลยเอ็งตอบไป มองเห็นเวรเนี่ยมาขนาดนี้ตกกันมั้ยมามองอยู่มามาโอ้กุยกูจะไหนวะเอ๊ะทุกข์ก็แล้วไม่ใช่ป่ะกูเปลี่ยนมาดิแม่มาดอกก้าก็อยู่บาดิค้าเนี่ยมาท้าแกมาบ่หน้านี่ยิ้มโจ๋พี่แล้วเปลี่ยนเอาดิดีนั้นเลี้ยงซ้องน่ะแหละน้ำมาอยู่ตุ้ยช้างมาลูกเลยบ่ เนี่ยตะมี้มะล่ะไอ้เจ้านี่มันก็ตะมี้เป็นอย่างเปล่าๆอ่ะนี่มันนี่มันเนี่ยดีด้วยนี่น่ะแม่เลี้ยอ่ะจินน่ะเจ้าน่ะซวยเนี่ยแม่เลี้ยอ่ะรู้ชื่อเสียเลยเนาะดาแม่เล่นเอาไล่ไปบัวดิอะจินน่ะนี่ต้องปี้ดาบ่เอ้ตุ๊กแกยกกระเทียตายให้หน่อยนี่จิสกาเปล่าอย่างจิจิเจเจเนี่ยอีนาตาตะมี้โตนเต็นดโลซ้อมมาตะโลเนี่ยโหชูมิชูเปล่าจิเลยตุ๊กจังตะยกกว่าลงอ่ะตีบาดิเอ้รู้ซ้อมยินตุ๊กตาตะมี้โ
ตะเทศตาอำนังกันล่ะอินล่ะတော့မသိဘူးတွေ့ရတော့ဆက်တစ်ထည့်တွေ့ကြည့်တော့စက်မရှိဖြစ်တော့မှာပေါ့အေးအေးညို့သူများကြောင့်လို့ရှောက်ကြတယ်ငါကကျွေးလဲပြေးကြောင်လဲကျွေးနေများနေပေါ့အေးမှာအတင်းတော့မပြောဘူးမပြောอ่ะငါကြောင့်ဆိုသူမိဘတွေအချက်တခုပြည့်ပြည့်ငါဒီရက်ခွင့်မနေသင့်တော့ဘဝင်းကျင်ရလို့လဲငါ့ကိုမြင်တိုင်းပြောနေတော့မှာငါဒီမှာမနေသင့်တော့
你那哪里没高？爬起来。你没高啦？妈来，别了。我是一路来比，谁那么想打给你？妈咪把你来学乖个呀？把我姐，这真会把我领阿看阿了。我想骂我嘞。哎，阿弟嘞，你哎呀，没见到人好，疯死的。努力也是靠弟的嘛。这身子高，这身子矮，叫我来教啊。我哪能容身？我刚得人说话，刚得人他不比努力，咱们别那努力了。看一看身手，没弟聪明嘛。那哎，把我钱也给我爸母，我不看来了，那谁错了？哎妈嘞，我不想我这干嘛不要了？你把我吓坏了，当兵说的。哎呀哈，哦，看哪里哦，看红糖地方嘞。你爸妈生我姑娘哩，我是娃娃哩喏。你那俺那老吃家的眼睛里歪哈。阿是蛮年岁比了比较彪的老大呢，比如嘛，你没把岁比老爹成家嘛，你爹你那边不？哦，你是看人家彪路，你好都没有没听的咯。还有原因是啦，你好听的阿哥没见了，爹也看着，你看你那刚生没的东西。俺都没把那彪的这个人阿蛮的呗，但没有原因，没把好听的都没见了的咯，没把那边的阿刚生没的没耶。真啊，大米呀，阿你大米也得爱钱喽，过大米都多太彪了喏。小家的要拿过来别多来买个嘞呀，顺便看一下味做呢，不嘛，没在装哪里。阿罗，露露，没没考虑要变偏哪一方嘞？大米，阿真好，老天没彪嘛嘞。大米，别那么低调，我跟你讲嘞，大米呀，没低调彪了吧？小家拿过来多阿不会买个嘞掉，阿你怎么看哪路吧？人家那伢么彪呢？哎，你问他老哪里？哦，把文件啊，彪没掉，阿都没看哪路吧？哎，别嘛，喏，姐呐，哎呦，小妈妈嘞，喏，别来吧。下班了，明天路呢？把路给他拿起来，是吧？俺们没有。我刚走啊，没看见那个。比如嘛，明天皮皮在往里阿罗，好先别。我妈妈，这谁的妈给我？他们阿爷妈嘞，给我爸没听妈。我这也别白目，看下别人，别吐老骨，切有点小短，我叫做忙来做的。这点点小短的是吧？小家里外皮皮，门口里外皮皮，谁都看小你，见面外皮得买。大外边，这点点小短路，难免有小短的多是吧？对呀，给我来接他。住的偏门口里，谁听呀？什么都要听从多啊，对不对？我们家里要送人一个呀，但你还买些地不装的吧？省略下来，我们一天没有钱。
ဟုတ်ပါတယ်အကျဉ်းသာပြောတာဟုတ်ပါတယ်ပုံတိုင်းထန်နေတဲ့အချိန်မှာကန့်ကွက်ဖို့အခွင့်အရေးဆိုတာဘယ်လိုရနိုင်မှာလဲဒါမှမဟုတ်ခုတော့ရှိတယ်ကန့်ကွက်ခွင့်ရတယ်ဆိုလို့ရှိရင်ဒီကံဆုံးဖြတ်မှုတော့တယ်တော့ဆောင်းလိုက်ပါ။ကျနော်။ဒါကျွန်တော်ရဲ့ကလေးကို။ကျွန်တော်အိမ်မှာအကျဉ်းသားရဲ့စိတ်မုန်းတဲ့နေရက်တည်းနေလို့ရတယ်။ကျွန်တော်အကျဉ်းသားကိုကျွန်တော်ကူညီပေးနိုင်ပါတယ်။အစိုးရအကောင်ဆုံးသလိုပေါ့။ကျွန်တော်နဲ့အတူနေတဲ့ကျွန်တော်ရဲ့ကလေးတွေကိုကျင်နာမိခင်တရားလို့ဆောက်ရှောက်ပေးပါပြီးတော့အကျင်နာရဲ့မေတ္တာတွေခွဲဝေပေးပြီးတော့ကျွန်တော်အိမ်မှာနေပြီးပါလို့အကျင်နာကိုကျွန်တော်မေတ္တာရက်ခံခြင်းပါတယ်အခါကြလို့ရှိရင်အကျင်နာလည်းကျွန်တော်အိမ်မှာနေရတဲ့အတွက်ဘုန်းတော်ဘုံဘုံဖြစ်တော့ဘူးကျွန်တော်လည်းကလေးကိုဆောက်ရှောက်တာဆောက်ရှောက်တာပေါ့ဒါပေမဲ့အကျင်နာလိုမိန်းကလေးတရားဆောက်ရှောက်မှုနဲ့နှူးထွေးမှုမျိုးကျွန်တော်ကလေးကိုရားစေခြင်းလေအမေတို့အိမ်မှာအတူတူနေပြပါတော့အမေလေးအင်းလေးလုံးဝပြန်နေမှာခမေးရပြောကြတယ်ဒီအိမ်မှာနေဒီအိမ်သားတဲ့တဲမစကားလုံးဝပြောနေတော့ကဲချင်လာအချင်နာလေးပြန်မလာပြီရေချိုးပြီးတော့နားလိုက်တော့နော်အချင်နာနေဘက်အခန်းကိုကလေးတွေလိုက်ပြပေးမယ ပြကုံလို့ပြန်သွားရမယ်။ဒီနေ့ကစပြီးတော့အန်တီလေးလည်းမခေါ်အောင်အမေလို့ခေါ်မှာကြား။ဟုတ်ပါပြီ။မင်းလည်းတော့ခေါ်ပါမယ်။ရမ်းတိမ်ပါကွာ။အထက်ဝင်တော့ဘာ။အဝင်တော့ဘူး။ကျွန်တော်ကုမ္ပဏီမှာအစည်းအဝေးရှိလို့။ဟိုရုံးစင်းချိန်မှာသွားရမှာပါ။ဒီချိန်ကကလေးအကြောင်းကြိုတဲ့အချိန်ဆိုတော့အားကြောင်းကြိုပြီးတော့ပြန်လာဖို့။ဟိုအလုံးများတယ်ဆိုရင်လည်းဖုန်းဆက်လိုက်တာမဟုတ်ဘူး။အချိန်နဲ့သွားကြိုပေးမှာပေါ့။ရပါတယ်။ကျွန်တော်အချိန်ရလို့ပါ။ပြော်ဝတ်တရလည်းမပြတ်ချင်ဘူးလေကျွန်တော်ခွင့်ပြုနော ကောင်းနေ ው ချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အခါကျမှမင်းရောအဲ့ကလေးမောင်သူများတွေ့ခွားမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောင်းကောင်းကွယ်ရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှာလုံးကိုဟာမင်းတဲ့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါရဲပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရရှိလာရခတ်သိမ်းမို့မျိုးသိလို့ထားနေတော့ဝါလို့ထားနေဆန္ဒကိုဖွင့်အောင်ဖြေရှာစေအရင်ကြီးတော့ကြူညာပဲအရင်တိတာတွေတော့ဝါလို့ထားနေဆန္ဒကိုဖွင့်အောင်ဖြေရှာစေမို့ကိုပိုင်ပတ်ကနေပြီးတော့တိကိုလက်ထပ်ဖို့တီးရစားပြီးတိုက်တွန်းရလောက်တဲ့ ठी တော့ဒီမလုံနိုင်ဘူးမဖြစ်တဲ့ဦးဆိုတာတည်ပေမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့
ငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖတ်မသိတဲ့ချင်းမျိုးလုံးလုံးတလေးကိုဘောင်ခတ်ထားလို့ဖြူရလေးကိုကလာလေးစုကပဘမမင်းမရှိတော့တယ်သူဖတ်ကိုဖတ်ရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတယ်ကွာလေကျွန်တော်ရဲ့俺那个都不好，不都把我说白了，这怎么这样子？真是啊，咋地的呀？姑姑的好太无哎，想你去给看咋？姑姑啊，想你们吃的那都偏了。ตาอันยันต่อละเว้ยว่าอกลงหมดเลยเนี่ยฉะนั้นสรุปแล้วคณะๆตบไปได้ตาเนี่ยไม่ตาได้ตลอดเหรอทีนี้เราไม่ตรวจเลยเหรอตาตัดตาเนี่ยอีกเหรอเนาะไม่ตะมี้ดีซาพี่ไอ้ลูกอย่าไปล่ะญาติเลยอ่ะพี่รองดีเลยไอ้วุ่ยๆเปล่าเนี่ยโอ๊ยอ่ะพี่รออีกเหรอမလေးလည်းပြီးပါပြီကိုရဲ့မိမိစာဆက်ပြီးပါဟာငါသမီးလေးလေးကြီးကအရင်တူတက်လာတာပဲအရင်လှလာတယ်ဒါအလေးချင်းကြောင့်သမီးရနော်သမီးလေးစားတဲ့အကုန်လုံးမှလည်းတော့အိတ်တော့မိမိနဲ့အိတ်ကမှနားနဲ့တော့အောင်မလေးကဲသားနဲ့သမီးတော့ဘုရောကိုစေနွားလို့ယူပါစေတာဘောသမီးရေ။ညီအဖေကိုလည်းကလေးကိုမနတဲ့တော့ဘူး။ဟုတ်တယ်ကျန်တယ်။ကလေးရေဆိုတာလူကြီးရဲ့ဘီယူဆိုင်မှာသူတို့ရဲ့စိတ်ကတော့ပိုပြီးတော့ခိုင်းတာ။ဟေးရပ်ပါတဲ့တော့သမီးလည်းတော့မှန်းလို့နော်။เจ๊ดึกมาเลยคลี่เหรอไอ้ตัวนี้ล่ะไอ้ตัวนี้ตัวเจนน่ะค้านเนี่ยถั่วละอ่ะคุณมาว่าคลี่เหรอยังฉิดตาเว้ยเนาะฉิดตาบ่เจนน่ะไอ้คลี่นี่ဆိုတာလူကြီးကြီးချင်းมาသူတို့စိတ်ကจ้ํามาตัดจั่วอ่ะคุณมาโอ้เมยๆเมยๆเนี่ยเมยเองกลางล่ะเมยเองกลางชิงฉะลงขึ้นကျင်းနာဗာမေ့ကြတော့လေကျွန်တော်ဒီကလေးတွေကိုမွေးစားထားပေးမယ်ဘာလို့အဲ့လောက်ထိချစ်တာလဲဘာလို့အဲ့လောက်ထိဂယူစိုက်တာလဲဆိုတော့မေးချင်တာရှင်ကျင်းနာကြီးကကလေးနဲ့ပတ်သက်ပြီးတော့သဝန်ကျန်ပြောထားဆိုလာတာလေကြားထားပြီးနေတူတယ်ကလေးနဲ့ပတ်သက်ပြီးတော့တိဝတ်ချက်ကတော့ရှိပါတယ်ကျွန်တော်ဒီကလေးမျိုးကိုမွေးစားထားတယ်ဆိုတော့ပတ်ဝန်းကျင်သိကြပြီပဲ။ဘာဖြစ်လို့မွေးစားထားလဲဆိုတော့သိကြပြီ။ကိုုံပြောမယ်ဗျာ။ကျွန်တော်အမေတော်ပါမသိဘူး။ဘုမမဖြစ်ခြင်းဟုဆိုရင်အကျဉ်းသားမမေးတော့ပါဘူး။အကျဉ်းသားလေးတအိမ်ထဲမှာအတူနေကြဆိုတော့ခေးပြေကတော့သိကြပြီ။ဟုတ်ပါရဲ့လေအချင်းသာတိမ်ထဲမှာအတူနေရဲ့ဆိုတော့ကလေးတွေရဲ့ဘောတော့တည်ချင်တာတဘာဝကြပါတယ်တည်လေတည်တယ်ပါတ
ุรุไม่เล่นไม่ด้วยบ้าล่ะไปตัวเลยอ๋อใช่เลยมีกุลีมาเพียงเท่าไหร่กูอ๋อโอ้กูตัวต้นนั้นสิสุดเลยไม่รู้จะเอาสิอ่ะซาตานไปว่าเลยใช้แทนไปว่าเลยซาบุรุลุลินแล้วตัดเสียเปลี่ยวปีละสามจะเอาอุจจาระมาตาตีละอุจจาระตีละเล่นดีกว่าละอุจจาระตีละตุ้มตีบ่จะเอาตะโพนละจะเอาดาละบ่ตุ้มตีเลยละมันเข้าบ่แต่แม่เราสมมีเอาเล่นเจ็บสายแก่ละบ่อันเดียไปมาจังเลยใช่ไหมโลกอะไรถ้าต้องหาอันนี้อันนี้ด้วยสัญญาเสียเลยอันนี้มาเปลี่ยวบ้านเลยที่ใช่ไหมอันนี้นี่ก็มุ่งจริงๆเลยอันนี้นี่ก็อันนี้มาใช่ไหมผมไปพิจารณาสูพี่ชิงลุยันดีแล้วใช่ไหมเลยเดียวแต่แกซาเนี่ยตีแม่นิ้วเศร้านี่แหละตัวแกรอเดียวเจ้าสาวมาเนี่ยพี่เนี่ยเดียวเห็นแล้วแทบีเดียวเห็นบางทีเงี้ยได้ไหมมามาเข้าบ้างคลีนเดียวยาเรทีรอเวทแทตัวละไปแกมาดีเลยทั้งตรงมันหนาวเบาอันนี้ฉันเอาไปมาไม่มาชี้เลยสิวะฉันเอาไปชี้เลยสิวะอันนี้มันตีอยู่นะอันนี้ฉันเอาไปเจอหน้าหมอคนนั้นตีเนี่ยบาปเลยอันเราที่พี่ตัวนี้สิวะฉันเอาตีจริงๆไม่จริงอ่ะผมเจ้าสาวมาไม่ได้มาแต่ก็เงยๆอยู่เว้ยเนี่ยหัวกูลีเนี่ยมันเส้นซาเว้ยไอ้เคมีอ่ะว่ะพี่รอวิจิมปี้ส่งอันดีเนี่ยบวชไปกันจ้ะกูอยู่อากูเคมีว่ะด้วยส่งเพชรที่มาให้เราบ่กูคลีดิตู้เพชรเอชีเนี่ยอันนี้ฉันเอาทีเนี่ยตัวสัญญาณไม่ดีจังเลยตัวสัญญาณสุดาเดี๋ยวไปแล้วก็สัญญาณสุดาไปอ๋อฉันเอาตัวเส้นสีตาเจนเดียบ้างตัวคลีเนี่ยกูทีมันอัดเท่าไหร่เท่าไหร่ดีคลีเนี่ยว่าไงมาเตะเสียงเต้นนี่เลยกับดีคนนี้ดูจู่แม่หนุ่มเสียงเนี่ยเดี๋ยวว่าไปขอร้าละจ้ะฉันเอาดีเรนี่เอาขอร้าอะไรเดี๋ยวมันเนาะดีเรนี่เอาดอกกุ้งใส่ชาบ้าฉันเอาตู้ดอกอารมณ์ดาวน์ชีวิตตู้ชีวิตเลยฉันเอาดาวน์ชีวิตไปฮัลโหลด้าดูดีเรนี่เอาไปมันตีมือก่อนก็ได้ราสุดนี้วิธีสอบก็จริง
တက်တဲ့ဆီရှော့ဒီဇာလန်နေဖြတ်ခဲ့တာကြာပြီမင်းကခုကဒီရှုပ်တော့ဘာဖြစ်လို့မင်းကပယ်လာငါမှဒီလိုဇာလန်နေအများကြီးပဲကွာဒီလိုပြောတိုင်းရေးတဲ့ကငါလိုက်ပြီးရှင်းနေအောင်ဆိုချင်ကုန်ပြီလွတ်တော့ငါလုံးနေမှာဟေးတော်မြစ်ပြန်တော့ဒီကလေးကလည်းပြတ်ခေါ်သွားတော့သူများကလည်းပြတ်ဆက်တယ်မြစ်ရောရောပဲဝေပြီးကောက်နေတာဒီသူ့အမေနဲ့ကလေးတို့ဝေလူတယ်ဆိုလို့ရှိရင်နင်းနဲ့ဘာမှထုတ်ပြလိုက်စမ်းအခုဘယ်လိုပြောလိုက်လဲကြာဒီကလေးမျိုးရဲ့အမေပြေဝေပေးချင်တယ်ဆိုမှပေးလို့မရတော့ဘူးဘယ်နဲ့စောင်းတော့မှာပြန်ဟုတ်တယ်ဟေးဒီကောင်ကရှိတဲ့အချိန်ပေးပြီးတော့ကျွန်တော်ပြန်တော့ထောက်ထားတဲ့အချိန်မှာဒီကလေးမျိုးကိုပုံမှန်ရှိတာသုံးသွားတော့ထားလိုက်တော့ဘူးဒီကလေးမျိုးတော့ဒီလိုတောင်းမယူပေးနဲ့ဟမ်အဲ့လိုမိမကြီးဇလန်းစမိုင်းငါယုံပြီးတော့လိုက်လုပ်ပေးလို့ရှိတယ်ငါအချိန်ဖြစ်သွားမှာပေါ့ကြာငါအချိန်မဟုတ်တော့ဘာပေါ်မှာဒီလိုမိမာတွေအများကြီးပဲပြီးတော့သူတို့နဲ့ငါကချစ်ချင်းမြတ်တာတရားရည်ဆက်ဆံခဲ့တာငွေနဲ့ဆက်ဆံခဲ့တာငွေပေးမှုကိစ္စတည်းငါရှင်းမိတာဒီမိမာတွေကလေးတိုင်းငါလိုက်ပြီးတောင်းဝယူနေရမှာဆိုလို့ရှိရင်တယောက်ရေးငါကိုပြီးမထောင်တော့ဘူးကွာဒီကလေးကြောင်းမဲ့ငါဖွင့်တော့မယ်ဒီကဒီကလေးမျိုးတော့ဘယ်နိုင်မှာလဲစာနာတတ်တဲ့စိတ်ရောပြီးတော့ဒေတာတော်ဆက်မှုရတာဝန်ယူခြင်းနဲ့စိတ်ရောကျွန်တော်ဘယ်သူရပါလို့ပြောဗျာကျွန်တော်လိုရက်ကိုမှန်တယ်လို့ယူဆတယ်ကျွန်တော်လေးလေးလေးစားတယ်ချင်းနဲ့ချီချူပါတယ်တို့ရကုတ်ကိုချစ်တဲ့အတ္တစိတ်ဖြင့်အများကိုချစ်တတ်တဲ့ပရာဟိတစိတ်ပါရှိနေဆိုလို့ရှိရင်လောကရဲ့ကျွန်တော်တို့ထင်တာနဲ့တူပို့ပြီးတော့လှပလိုက်တယ်လို့ကျွန်တော်ယုံကြည်တယ်ဟေးဂျင်နာကျန်နေတယ်ဒီလာခေတ်ဆက်ရှိလို့လားဒီနေ့လာလဲမပြောပြလားလာဆောင်လာဆိုတော့ကြောက်ရှိတယ်ဟုတ်တော့ကျန်နေမေးဖို့ညာလည်းညာလိုက်တာဘဲနဲ့ပြန်စားပြန်လာမသိရအောင်ကြားဆိုရင်ကျန်နေတယ်မလားပဲနဲ့ပြောင်းညာလည်းပြောင်းလာလေနဲ့ဩအမေအမွေကိစ္စတခုနဲ့လေအာခရီးထွက်သွားတာနေရောရောက်တော့လဲဆိုရင်မျိုးရင်နဲ့တွေ့တာကြာပါပေါ့နေပါကြည့်နေရလဲ။အော်။ဘာရမို့ပါအောင်ဟာ။နင်တရင်ရောက်လာတာအစင်မပြည့်ရလားလို့။ငါခေးရပြန်လာတော့နင့်အကြောင်းကနားနဲ့မစအောင်မကြားရဘူး။အားလည်းငါလည်းချိန်နေတိကျနာနဲ့နင့်စီကိုရောက်လာ။ပဝန်းကျင်ကိုမိထားလိုက်တယ်ဟာ။
ngah jang pyo ni cha ngah le cha ba lu tiao dukkha yau yin sa na na le pe me tu a ta yau ke ye phit tin shong cha me tu le 99 yau shi ya sa na kaung kaung yi tbo paw la a ku ro le ai dan lue ngah chan chan yin khan nan chou sa le nin sian ne lu tan myo cha ngah a shin wan ta le ti la tmin le so ngah cha le tadin ni le ma ku chaw saw maung ne nin ne ya ba le ngah lo nyam nyi le cha bi lo တိတ်တိတ်ပုံလက်ထပ်ထားကြတာလို့ပါတယ်မလားငါပြုံးဆိုင်နိုင်တော့ဟာအဲမဲတခုပဲခမလို့သူတော်ကောင်းစိတ်ရှိတဲ့လူတယောက်ကငါအတွက်နဲ့စိတ်နှောက်ရှက်ဖြစ်မှာတော့ဆိုရင်ကိုကျော်ဆောင်မကလူတစ်မျိုးတယ်သူ့မှန်နဲ့ထင်ပဝင်းညုံပြုံးဆိုင်ဖက်နဲ့လှုပ်တက်တယ်လို့လဲငါကြားရတယ်အခုလို့သူ့မိဘရင်နဲ့ခွဲနေတာလည်းပဲသူ့မှန်နဲ့ထင်လို့သူလှုပ်တာတယ်လေအဲ့ဒီကြောင်းလေးကိုနေရာငါထပ်ပူတိမှာပေါ့ဟာကိုမောင်ကဆိုင်ရဲ့ကျေးဇူးရှင်တယောက်ဖြစ်တယ်လို့စိတ်ကောင်းနှလုံးကောင်းရှိလူတရားဟုတ်ဟာဟုတ်ပါပြီဟုတ်ပါပြီငါနဲ့နေစကားကောင်းနေလိုက်တာငါလိုင်းကိစ္စအောင်မိသွားတာနေ့ကငါငါမင်္ဂလာဆောင်လာဖိတ်တာဟာစင်ငယ်ချင်းနဲ့စကားကောင်းမှကြာတော့ကြွားကြွားကြွားမင်းဆက်ကြအောင်မေဒါမှလားတဲ့ချင်းနိုင်ချစ်ဆုံးတဲ့ငယ်ချင်းဟာလားငါကိုကြောဆောင်မောင်းလေကိုရဲ့ကျေးဇူးရှင်ဟုတ်ကဲ့ကျွန်တော်နာမည်ကြောဆောင်မောင်းပါဟုတ်ကဲ့ကျမနာမည်မာလာပါကိုကြောဆောင်မောင်းအကြောင်းတော့လေအစ်င်နာစောရည်ရပြပြထားလို့လူချင်းမတွေ့ဘူးခင်ဗျာနာမည်နဲ့ရင်းနှီးပြီးသားပါကျွန်တော်အကြောင်းကိုအစ်င်နာပြောတယ်ဆိုတော့ကျွန်တော်အားနာပြီးကောင်းကြောင်းမပြောမှာပေါ့ကျွန်တော်ကသူပြောတော့မကောင်းဘူးနော်။ကောင်းတာမကောင်းတာပြောထားပါတယ်နော်။ဒါဆိုရင်တော့မဆိုးဘူးဗျ။ကောင်းတာမကောင်းတာရောပြောထားမှလူတရားဘဝမှောင်သိရတာ။ကဲပြောကြဗျာ။ကျွန်တော်
真的困逼哦。生嘞，没人要的。没啊，不罗嘛要啦吼。生嘞，明天嘛他妈比我们要的。我叫平良美丽，谁不拉就为你？你放我走了。哥，伊那是对面阿姐，你没事了吗？到底？我叫昨天的，你是阿公龙家的。俺跟他是刚认识的。你是吧？呢，俺弟阿叔打工养你，才去叫他。你没有打工怎么叫嘛？阿内，新内，阿内哪嘞？干哪啦？嗯，干爸嘞，干有厂嘛，把只开米赚钱啦。干啊，我小姑家嘞是个月嘞。内新内是啥？古早内对没？别嘛，别块的苦苦啥没？别是开一家酒。别块啥不落钱呀？好不啦？ဒီနေ့အစီအစဉ်อ่ะဒီနေ့မဂ္ဂင်းမြန်တဲ့ပုံတွေတော့ပုံရိုက်ရှာရှိတယ်။အာတဲ့ပုံစံနဲ့ချိန်တိုင်းကိုကြော်လိုက်ပို့ရမယ်။ပြီးတော့အော်တိုတဲ့ပုံရိုက်မယ်။ပြီးရင်ကိုကြော်နဲ့ရှောက်လိုက်မယ်။အဲ့ဒါဆိုလို့ရှိရင်အဲ့ဒီဥပစာတွေရော။ဥပစာကအိမ်ပေါ်မှာလာရင်အိမ်ကလာပို့လိုက်မယ်။ကြောက်ကြောက်။ဒီလက်မထူပါမယ့်ကိစ္စတွေကျွန်တော်စပုံးမှာတင်ခဲ့တယ်။ဒီနေ့လက်မှတ်တော့ပဲရှိရတာဧည့်သည်နဲ့ချိန်ထားတာလို့စီးပွားတော့မရှိဘူးလားဟောမရှိဘူးခင်ဗျာဒီနေ့လက်မှတ်ထိုးရမယ့်ကိစ္စပဲရှိတယ်ဟောတေးကြလို့လားဗျာတေးကြပါလေဆရာရိုးရေဒီလောက်အားလုံးစီစဉ်ပေးနေတဲ့မန်နေဂျာကိုမယုံသင်ကားနဲ့စစ်လားဆေးလားဟုတ်ဆရာကျော်ကျွန်တော်နောက်တာနော်ဟုတ်ပါဘူးကျွန်တော်တေးကြချင်းလို့ပါဟောမိတ်ဆက်ပေးရအောင်မယ်စိတ်လဲသူကကိုမြဘူးတဲ့ကိုယ်တို့ကုမ္ပဏီမှာအယုံကြည်ရဆုံးနဲ့စိတ်အချဆုံးပြီးတော့အရင်နဲ့အားကိုးရလူယုံပေါ့ကိုမြောက်ဒါကျွန်တော်ရဲ့ငယ်တငယ်ချင်းမော်ရယ်လုပ်နေနာမည်ကစိမ့်လက်မေးရဲ့ဩကျွန်တော်ခုနကတေချာလားလို့မေးရဆိုတာကျွန်တော်ဒီနေ့သူနဲ့အပြင်သွားတာရှိတယ်ကျွန်တော်စာရွက်စာတမ်းတွေကိုတေချာဆစ်ဆေးပြီးလက်မှတ်ထိုးခဲ့မယ်အဲ့ဒါဆိုရင်တော့ပြီးပြီဩရပါပြီရပါပြီခင်ဗျာဒါအမြဲတမ်းရိုက်နေမှာဗျကင်မရာရှိပြီးတော့မရိုက်ဖြစ်လို့ရှိရင်လက်ကကြလာရပါတယ်ခင်ဗျာဓာတ်ပုံပညာဆန့်ရှိရတယ်ခင်ဗျာလုံးစားလို့ပါတုတ်တည်ပါတယ်ဟုတ်တယ်ကိုကျော်လည်းစိတ်နဲ့ဓာတ်ပုံတွေပါလည်းရိုက်သေးပါလားဒီကပြီးလို့ရှိရင်တခြားနေရာမှာသွားရအောင်ပါလေအမစိတ်နဲ့မေကျွန်တော်ဒီနေ့အပြင်လိုက်လို့မရဘူးဗျာကျွန်တော်ချိန်နာရလေးရှိလို့ဟောအဲ့ဆိုဘယ်လိုလုပ်မှာလဲစိတ်နဲ့ကဒီနေ့အပြင်မှာရှောက်ရရင်ကိုမအောင်မှာတစ်ခါရောက်ခေါ်ရမလို့အပြင်တော့မယ်ဆိုကိုကျော်ခေါ်ရပါလားကိုကျော်ခင်ဗျာပဲရိုက်ပြီးလိုက်ရအောင်တကယ်လို့အောင်ပြုဆိုရင်တော့မနေ့ကကျွန်တော်ချိန်လိုက်တယ်။ဟောမနေ့ကတော့စိတ်နဲ့မအားဘူး။စိတ်နဲ့ဒီနေ့အော်တိုတွေကုန်ရိုက်မယ်ဆိုပြီးတော့ကိုကျော်ကိုခေါ်လာတာ။အဲ့ဆိုရင်ဟိုကိုကျော်ရိုက်ပြီမလား။ကျွန်တော်ကကင်မရာမှပါလား။ဟာဒီလူနဲ့ဒီလူတွေပဲကျွန်တော်ကင်မရာယူသွားလိုက်ပါလား။အဲ့ဆိုမှစိတ်နဲ့မတွေ့တော့ကျွန်တော်တွေ့တော့အဆင်ပြေသွားတာပေါ့။ကဲပါကဲပါဟုတ်ပါတယ်။
ဒီနေ့ပြပြဘာလို့လာမကြိုးရလဲမသိဘူး။လာပါဘောကညီမလေးအခုမှကြောင်းနေတော့။ပြီးတော့ပြပြလုံရတယ်။ပြပြလာမကြိုးလဲမိမိလာဖို့ကောင်းတယ်။ကျောသားမောင်ကုမ္ပဏီရပါခင်ဗျာ။ဟိုကျောသားမောင်ရှိပါလားရှင်။ဦးကျောသားမောင်မရှိခင်ဗျာ။ဟိုနေခင်းနေရကုမ္ပဏီကနေအပြင်ထွက်သွားတယ်။ရှင်။ဒါဆိုရင်ဟိုသူနဲ့တွေ့မှဖြစ်မယ်ဆိုရင်တော့ဟိုသူ့ဟန်ဖုန်းလှမ်းဆက်လိုက်ပါလားခင်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်။ဘာပြလို့လာမကြိုးရလဲမသိဘူးနော်။အမေရေပပယ်ရအလုံးရှုံနေလို့နေမှာပေါ့။မင်းဖုန်းဆက်တာလည်းမရ။မင်းဖုန်းဆက်နေလို့ကြာနေတာ။လာလာလာတော့မမွေးရင်ဆက်ဖို့မလား။ဒီနေ့အလေလုံးကြီးတာဝန်ပြတ်တာရဲ့အတွက်အတင်အားလုံးကကောင်းဆူတော့မတင်ဘူး။ဘာလို့ဒီမစားလာလဲ။ဆေးအမေကလည်းဟမ်။ဟုတ်တယ်ပြပြလာမဒီလူလာမသမီးလည်းဘိုင်းမစားသေးဘူး။အေးနင်တို့ကနင်တို့ကတိတ်ချင်နေကြတိလား။သမီးစားချင်ပဲကောလို့ပဲလာမမသိရင်နင်တို့ဖေကစမနေကြနဲ့မရဘူးစားနေတော့
Sorry, Grandpa. Today, the kids are going to play with me. I'm not going to play with you. Jangan macam macam itu soalnya, phone ni pada sebab la. Jadi le phone apa sih kau ni lo cina? Asal di mana mana nanti ya. Betul, ada mula ya boleh dua boleh main ni ane bawa. Kebal tawar. Kalau dia terus pergi ni mana sah dua sah ni jadi ya tane. Baru nak jadi. Hantu. Hantu. Kau ni bila nak main ni? Aku sah ni yang bawa dia lagi, kau ni dia jatuh. Kebal tawar aku bawa ni. กูจะทำมาหมูยี่เดนี่จะว่าลูกเอ็มีบีพีอะไรหรอเพราะยังจำไม่ได้บ้างเดี๋ยวเราหน้าอยู่ไหนก็ต้องมาหมูยี่เดนมาไม่ใช่ไม่เช่นตัวเราสูบพี่บีกูไปสิเดี๋ยวตัวที่นี่จะเนรงสามมามจีบานะสามเบลบุบุลีไปพี่เขาเบลบุบุลีไปพี่ช่วยบ้างจะน่าเสียใจไปแก่บ้างโอเคเชื่อใจมาสิ จริงนะฉันต้องเข้าใจมันต้องจริงเข้าใจกูต่อมาฉันต้องมองตรงเลยไม่เอาต่อมาไปกูเป็นในกูไปวันนี้เรามาเช่าตัวจริงในตัวเรามาแล้วตอนนี้มันเส้นทางมีมาละมีลูกเสียงหน้าที่ไม่เช่าสู้ไหมใช่ไหมน้าไม่อะไรมันเส้นทางมีมาละไม่เอาเข้าใจกูต่อมาเข้าใจกูต่อไปลูกเสียงเสียต่อเสียต่อเป็นไปได้หมดเองช่วยทอดต่อมาเปล่าต่อมาก็ กูจะสิวลาเลยที่นี่เสียงอาถ้าพงศ์ชูที่กูตัวใหญ่ชีเลยอากูจะเอาไลฟ์โบกันมั้งล่ะไอ้มาแล้วกล้ามาเข้าหน่อยแล้วจะสิ้นใจเวลาไปละเดี๋ยวนี้ไลฟ์โบกันกล้ามาเถอะถ้ามันคู่กับชีเนาะกูว่าสิ้นอยู่จังไลฟ์โบกันอยู่ที่นั่นคู่ไลฟ์โบกันพี่บอลไลฟ์โบกันยาเลยเสียงกีซ่าเอซี่อาเราของปู่พี่จะมาเสียงไลฟ์โบกันกล้ามาเถอะเสียงนี่ไม่ใช่กันละเทนไลฟ์บ้า ที่เอ๋อเจ้าเนี่ยตั้งใจจะเดียวเองมันรู้อยากจะอะไรดีตั้งใจเดียวว่าอะไรออกมาที่มาที่นี่ไปตัวอะไรโดนไหมดิเนาะโอเคอ่ะเราตัวดิจ้าตัวดิเนาะ
င်နာရှင်းလားမမရလည်းပြပြစိတ်ပြူနေတယ်ရှင်းပါပါရှင်းပါတော့ဆိုင်လေးပါရှင်းနာသွေးတော်ပြောပုံနော်ဒါပါရှင်းလားကဲနော်ဒီကြွရောက်လာကြတဲ့မိဘများနဲ့ចောင်းမှုចောင်းသားများចောင်းអុសဆရာမကြီးနဲ့ဆရာဆရာမများခင်ဗျာစုပေးဝဲအစီအစဉ်စတင်ပါတော့မယ်ပထမအဦးဆုံးစတုဒ္ဓတန်ចောင်းသားចောင်းသူများကိုစုပေးရန်အတွက်ចောင်းអុសဆရာမကြီးကိုဆင်မြင့်ပေါ်တို့လေးစားတော့ဖိတ်ခေါ်ပါကျညာပါမယ်ခါဖိလို့ပူတွဲကျညာရတယ်ဆိုတော့သူတို့ကမောင်နှမမြောက်ဖြစ်နေလို့ပါ2008 2009ပညာသင်တန်းမှာစတုဒ္ဓတန်ကျောင်းသားမောင်တီဟန်ကျော်နဲ့မယင်မင်းမောင်တို့ဟာပညာရေးထိုးကျွန်းစုနဲ့အကျင့်စာရိတ္တအကောင်းဆုံးဆိုရရှိသွားပါလေရှင်ရန်အတွက်အောင်တီဟာကျော်နဲ့မယမင်းမောင်တို့စင်မင်းမောင်ကြွားပါတယ်ကျွန်တော်ဒီစီရအောင်စာသင်ကြပေးတယ်ဆရာဆရာမများကျောင်းဆရာမကြီးလည်းအထူးပဲကျေးဇူးတင်ပါတယ်။နောက်ပြီးတော့ကျွန်တော်အိမ်မှာစတင်ပေးတဲ့ကျွေးမွေးဆောင်ချောက်တဲ့အဖေဦးကျော်သာမောင်နဲ့မိမေတို့ကျွန်တော်တို့လည်းအထူးပဲကျေးဇူးတင်ပါခင်ဗျာ။သမီးဒီစုရအောင်သမီးကိုပညာသင်ကြားပေးတော့ဆရာဆရာမများကျောင်းဆရာမကြီးနဲ့တကွာဖေဖေမိမေတို့ကိုအထူးကျေးဇူးတင်ပါခင်ဗျာ။ရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတတွဲကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောကိုကိုရဲ့ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှာလုံးကိုဟာမင်းတို့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရရှိလာရခတ်သိမ်းမို့မျိုးသိလို့ထားတဲ့တော့လို့ထားတဲ့စန္ဒကိုဖွင့်အောင်ဖြေရှာစေအရင်နေတော့ကြူညာပဲအရင်တိတာနေတော့တော့လို့ထားတဲ့စန္ဒကိုဖွင့်အောင်ဖြေရှာစေမို့ကိုပိုင်းဘက်ကနေပြီးတော့တိကိုလက်ထပ်ဖို့တီးရစားပြီးတိုက်တွန်းရလောက်တဲ့ ठी တော့ဒီမလုံးနိုင်ဘူးဖြစ်တဲ့ဦးဆိုတာတိပေမဲ့ကျောင်းကြီးကပြည့်ရှိပါရဲ့မမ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 ငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖတ်မသိတဲ့ချက်မျိုးလုံးလုံးတာလေးကိုဘောင်ခထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘုံမင်းမရှိတော့တူဖတ်ကိုဖတ်ရှိတဲ့ဒီစီကိုသို့ဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူလေကျွန်တော်ရဲ့အဲ့ဒါတော့ဘောဘသူဘောဝင်ဆွတ်ပါတယ်ကျွန်တော်မကြိုက်ဘူးခင်ဗျာဆန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာစားတည်ရကိုကိုတယောက်တည်းကိုပဲရှောင်းနေချစ်ခဲ့ခတာここは少年に散ってねんと片な誰もにまじやこうぼうにまれこ
妈妈，我不哭耶，哭哭姐妈咪，妈咪帮我哭出来，嘿嘿，妈咪，啊，那别哭出来。这边的车来不好吧？我们来车来吧呗。这不能把接了，明天来新年呀。阿妹，你也没接，你坐到里。那你在不行？不是到点了？这哪里弄错了？要啥东西你都不知道？那你在呢？姑爷，进来，他们家的。那你在路上没？那你在路上没？ကိုဘွားအတွက်ထူးဆန်းတဲ့အပြောင်းအလဲတစ်ခုဖြစ်စေမယ်။ဆုံးဖြတ်ချက်တစ်ခုကျွန်တော်ပြောတယ်။အခုပြောလို့မရဘူး။အခုပြောလို့မရဘူး။တကားအရန်တက်မှုရှိတာ။ပြီးတော့အရန်လည်းပို့တက်တယ်။ကိုရဆုံးဖြတ်ချက်ကိုပထမဦးဆုံးစပြီးပြောရမယ်တော့ကျွန်တော်ဖြစ်နေတယ်။အဲ့တော့အဲ့စကားပြောမှုအတွက်အရန်နှပ်ပါတယ်တဝန်ချင်းတစ်ခုလို့ကဲကိုတော်တော့ကျနကိုမထားမှမင်းနဲ့နော်အလှဆုံးဖြစ်အောင်ပြင်ပြီးတော့ကိုဆောင်ကျနအရင်လာလာကောင်းရင်ညီညာရဲ့အချစ်ကပြတည်သဖို့လို့ကိုဘလုံးမမျိုးတိတ်ထားလို့ညာလို့ခုနောအောင်ဆုံးလာပြီကျနဟိုကိုအရှမ်းချစ်တယ်ပါရလှပတဲ့အနာကနေရဲ့ကျနနဲ့တူရှောင်းလန်းခြင်းလေကျနသဘောပေါ့ကျနလေးဘုမသဘောတိုင်းပါပဲဘုမကျနရဲ့ချစ်ပါကျနအရင်ချစ်စရာကောင်းတာပဲကျင်းနာဆိုတာမင်းလားဟုတ်ပါပါရှင်ငါကျော်စွာမောင်ရဲ့အမိပဲငါတန်းနဲ့ပတ်သက်တယ်ငါအားလုံးစုံစမ်းနေတယ်သူပါလို့လို့ငါအကုန်သိအခုသူကလေးနှစ်ယောက်ဝေးစားထားတယ်
အဲ့ဒီကလေးနဲ့ရောက်မွေးစားထားတဲ့အထိငါနားလည်ပြီလို့ရတယ်။ငါနားမလည်နိုင်တာတော့မင်းပဲ။မင်းဒီအိမ်ကိုရောက်လာတယ်။ငါသားသဘောကောင်းပြီးမင်းကိုဒီအိမ်ကိုခေါ်ထားတယ်။မင်းကမင်းမကောင်းလားပါလား။ငါမသိဘူး။သိလည်းမသိချင်ဘူး။မင်းရဲ့နောက်ကြောင်းရာဆိုရင်လည်းငါစိတ်မဝင်စားဘူး။အေးငါတိကျနေတာတခုတော့ရှိတယ်။မင်းဒီအိမ်မှာဘယ်အချိန်အထိခိုကက်နေဦးမှာလဲ။ဘယ်တော့ဒီအဲ့ထွက်သွားမှာလဲ။သိမကြခင်မှာစိတ်နဲ့မေးဆိုတဲ့မိခရေတယောက်နဲ့ငါသားနဲ့နှစ်ထပ်ပြီးဘူးရှိ။တောင်းဆိုရတော့သူတို့နှစ်မထပ်ခင်မင်းဒီအဲ့ထွက်သွားပြီးဘူး။ကိုရဲ့ကြည်စုရှင်ကို့အပေါ်မှာတိကျတဲ့သူသူ့မိဘအတိုင်းဝိုင်းအေးလူလေးစိတ်အနောက်ရှိမဖြစ်ခင်မင်းဒီရထွက်သွားပြီပါအေးအဲ့တော့သိစေချင်တာလားပြောတာလေကျမဘာပြောလိုက်တာလဲ။ကျမဒီအိမ်မှာမနေကျင်တော့ကျမတော့အဝင်ပြုပါ။အကျင့်နာ။ဘာလို့ဖြစ်တာလဲ။အစမ်းမစင်ဘုံမစင်ဘော။အကျင့်နာဘာပဲလို့အခုလိုမျိုးဆုံးမစက်ချရလဲ။အကျင့်နာဘာသူဘာပြောလို့လဲ။ဟာဒါမို့ကိုကပဲအကျင့်နာကိုမှားလာတာတခုလုံးပြီလို့လား။ဟမ်။ကိုကလည်းပြောလို့ရှိရင်တက်တက်ဝင်နေနေကြတာပဲ။ဘာလို့ကျင့်နာအဲ့လိုမျိုးဆုံးဖြတ်ရလဲကွာ။ဟမ်။အကြောင်းမဟုတ်ဘူးကျမဒီအိမ်မှာမနေချင်တော့လို့ကျမကိုဘာမှထမမေးပါနဲ့ကျမတော့အွန်းမပြုအကျင့်နာမဟုတ်ဘူးမဟုတ်ဘူးကွာအခုတော့မှားနေအကျင့်နာအကျင့်နာဒီအိမ်မှာမနေချင်ဘူးဆိုလို့ရှိရင်ဒီအိမ်မှာမနေချင်တဲ့အကြောင်းအရာကိုရှင်းပြကိုအဲ့တော့လက်ခံတဲ့သဘောတူတယ်ဆိုမှကျင်းတော့ဒီရင်ဘောနဲ့စင်ခွင့်ပြုအမကိုကြောက်သွားမှရှင်ကျမကိုလမ်းမရနေခဲ့တဲ့ဘာတို့ရှင်ကျမအများကြီးကျေးဇူးတင်ပါဒါပေမဲ့ရှင်နဲ့ကျမနဲ့သွေးမတော်တာမဆက်ဘူးတဲ့အိမ်ငယ်ရှောက်ကြလေတယောက်နဲ့မိန်းကလေးတယောက်အတူလေကြတယ်။ဟောဝင်ချင်မှရှဲ့အတွက်လဲသိခါကြ။ကျမတို့လည်းအထင်သေးခံရတယ်။အဲ့တော့ကျမကလို့ဟာ။အတိတ်ပဲမရှိဘူး။တော့အတိတ်ပဲမရှိဘူးကွာ။အစ်နာ။မင်းနဲ့ငါလည်းဖြူစင်နေဆိုတော့မင်းလည်းသိတယ်ငါလည်းသိတယ်။ပတ်ဝန်းကျင်တည်တည်မတည်ငါခရီးမဆိုင်ဘူး။ရှင်ခရီးမဆိုင်ပေမဲ့ကျမခရီးဆိုင်တယ်။ကျမတို့သိခါကြပြီသားအဆက်ကွဲပြီသားပါမထူတော့ပါဘူးဒီအိမ်ကိုရှင်ကျမကယ်တင်လို့ရောက်လာခဲ့ပြီတဲ့အိမ်လုံးရလုံးတွေကျမတိုင်ခံပြီးလုံနေရတဲ့ကျုံတစ်ယောက်လိုအိမ်ပေါ်တစ်ယောက်လိုဘဝမျိုးနဲ့ကျမနေနေရတာအဲ့ဒီဘဝမှာကျမမနေနိုင်တော့ဘူးဟောရှင်ဘယ်ရှုပ်တော့ပဲကြည့်ကြည့်ဘယ်သူ့တော့ပဲကြည့်ကြည့်လောကတိတ်ပဲမရှိဘူးကျမတော့ဝင်ယူပါကျနကောင်းပြီကျနစကားရတော့မှာဒီမှာမနေခြင်းနဲ့အကြောင်းအရာရှိတယ်ဒါမှကိုမမေးတော့
ကျင်နာကုနဲ့အတူနေလို့မဖြစ်တော့ဘူးဆိုလို့ရှိရင်ကျင်နာအိမ်ဖို့နေစဉ်းစားမှာဒါမှတခုပဲရှိတယ်ကလေးနှစ်ယောက်ကိုစောက်ရှောက်ပြီးတော့ဒီအိမ်မှာနေပြီးပါလို့ကျင်နာကိုတောင်းမှာပါကိုမင်းတော့အချင်းနဲ့မတွေ့ချင်နေကွာမမြင်ချင်နေကွာနော်အချင်းမဲ့ကလေးနှစ်ယောက်ရဲ့မျက်နှာထောက်ထားပြီးတော့အချင်းနဲ့ဒီမှာနေပြီပါအချင်းတို့လိုအပ်တဲ့မြောက်ကိုဘိုးရနဲ့ထောက်တာအဲ့တော့မှအချင်းကလက်မခံအချင်းကငြင်းမယ်ဆိုလို့ရှိရင်ကိုစိတ်ထဲမှာရှိရတာကိုစိတ်ရဲ့ထင်ရရှောက်လို့မှာအဲ့ဒီခါကျမှအချင်နာကိုအဆိုးမဆိုးနဲ့ကိုမောင်ကိုမောင高中啊你看看那个。မင်းတို့ဖြစ်စေခြင်းနဲ့ဆန္ဒအောင်ပြောတာဒါတော့တို့ဘူးလားဒီလိုလူနဲ့ပတ်သက်ပြီးတားလေးအခုလည်းသဘောထားပြောင်းလာတာတွေ့ရတော့မင်းတို့သိမ့်ဝမ်းသာတာလေခုတားလေးအိမ်ပြန်လာတယ်ပြီးတော့အဖေတို့မင်းတို့ဖြစ်စေခြင်းနဲ့ဆန္ဒဖြစ်စေပေးမယ်ဆိုရင်ငါသာဒီတက်တားလေးဖြစ်စေခြင်းလားလူတွေသိဖြစ်အားလို့ဖြစ်စေရမယ်တကယ်တော့ငါသားဥကြောင်မောင်ဒေါ်နွဲ့ရီတို့ရဲ့တဦးတီတော်သားပြပြရဲ့ပိုင်ဆိုင်မှုတွေအားလုံးကိုလွဲပြောင်းရယူခွင့်ရှိတာလေဒီသားတယောက်တည်းပဲပြပြရဲ့မျိုးဆက်ကလည်းသားပဲကွာဒီမဲ့သားရဲ့သား
နေမလို့ရင်းဆိုတာပြီးတော့တယောက်တည်းမဆိုင်တယ်လို့သွားနေတယ်။လုံငန်းနဲ့တိချလုပ်တယ်။မိမေလို့ကမလွဲတာလို့သာချိန်နေရတာ။မိမေလို့နဲ့အတူနေပြီးတော့ဒူးဒူပေါက်ခေလုတ်ပဲစားတာပြီးအတူတူနေစီချင်တာတိုင်။ပြီးတော့ကိုနဲ့သွေးမတော်သားမဆတ်လူကြီးကိုအိမ်မခေါ်တင်ထား။ရွှေပေါ်မြတဲ့မွေး။ပေါင်းဝင်ချင်မှာကဲ့ရတဲ့အတန်းနဲ့မိုးမွှန်းနေတာပဲ။အဲ့တော့ဖဖေရောမိမေရောမကြိုက်ဘူးကွာ။ရှိစကားရှိတယ်မလား။မင်းလေမျိုးလည်းမဆင်နဲ့ခြေနှချောင်းနဲ့မကင်နဲ့ဆိုပါလေ။ဟာ။အဲ့ဒါမပြောပါနဲ့ကောင်မေ။ဒါလူလူချင်းစာနာတဲ့စိတ်ပြီးတော့ပရဟိတစိတ်ဒါမှန်တယ်လို့သားလုပ်တာ။ဘသူငွေကြီးအထောက်ပံ့မှလည်းတချူစားတာမဟုတ်ဘူး။အေးကိစ္စနဲ့ပတ်သက်ပြီးတော့တဝင်ချင်တော့ဘလို့ပဲပြောပြောဒါခင်မဆိုင်ဘူး။ကဲပါသားရဲ့အားတွေထားလိုက်တော့။ခုငါသားလည်းအိမ်ပြန်လာလဲမိမေတို့ဆန်တို့ဖြစ်စည်းပေးမယ်ဆိုတဲ့စကား။မှန်ပဲနော်ကဲပါနွေတာကူရုစိတဲ့ကြနေမယ်ဆိုပြီးအိမ်ပြန်လာပြီပဲမင်းဖြစ်စီကြတော့မင်းသားပြောလိုက်လေဗာအခုသားကိုပန်ဝန်းကျင်ကပြောဆိုကဲရဲ့နေတာရှင်းသွားအောင်ပြီးတော့ငါသားမိဘစကားကိုနားထောင်တယ်သားလိမ်မှာဆိုပြီးအားလုံးသိသွားအောင်စိတ်လက်မြင်တက်ထပ်ပြီးစီချင်တယ်မိမေတို့လူကြီးချင်တယ်အားလုံးပြောဆိုပြီးသားပြောစိတ်နဲ့မိကလေးရလဲမိမလို့လက်ပေါ်မှာကြည်တာလက်ကလေးဆိုတာဘာမှပြောစမ်းမလို့အထီးကသားရဲ့အဆုံးဖြတ်ကျင်တော့ငါချစ်တယ်လို့ပြောဖြစ်ခဲ့哦ချစ်တယ်လို့ပြောရင်မလက်မထပ်ဖြစ်ရင်သူပို့ပြီးတော့စိတ်ဆင်းရရမှာငါစိတ်နဲ့မိကိုလက်ထပ်လိုက်လို့ရှိရင်ဒါရင်အားလုံးပြီးတော့တယ်ကျင်တော့လည်းကြံတဖြည်းဖြည်းနဲ့ငေါ့မေးတော့မှာပေါ့အချင်းနဲ့ဘဝရက်တည်နေတော့စီစဉ်ပေးလာလို့ရှိရင်သူ့ဘဝသူ့လမ်းကြောင်းပေါ်မှာသူကောင်းရှောင်းနေသွားမှာပါချစ်တယ်လို့မပြောခင်မှာလမ်းခွဲချရအောင်ပါဒုံးတယောက်ရဲ့အချစ်ကိုရင်ထဲမှာပဲမျိုးသိမ့်ထားပြီးတော့တိတ်တဆိတ်ပြီးပုံခါချလိုက်ကြရအောင်ကွာအိမ်တော်ရဲ့ကိစ္စကိုတော့မဆုံးဖြစ်ပါဘယ်လိုမျိုးပဲဆုံးဖြစ်ပါဖြစ်ဖြစ်ဘူးငါရှင်းတဲ့အစကားလို့ငါဘယ်လိုပုံမလေးပြောရမှာလဲငါကထောက်ထားစရာကျေးဇူးတရားရှိတယ်သူမသူမိဘအတိုင်းဝိုင်းရှိတယ်ငါငါဘဝမှာအမဲဆက်ဆုံးနေခဲ့ဘူးဟာမဟုတ်ဘူးလေဟာအတိတ်စာပြီးသွားပြီပဲထိခိုက်ညရေကုံလာလဲပြင်လို့မရတော့ဘူးနေအဲ့အရာလေးကိုအပြစ်တစ်ခုလို့ခံစားပြီးပုတ်ဆွေးမနေသင့်တော့ဘူးပြီးတော့ကိုကျော်ဆောင်မောင်ကလည်းမင်းအကြောင်းလေးအားလုံးသိပေးတာပဲ။သူအရှာအားလုံးနားလည်းပေးနိုင်လို့မင်းကိုအိမ်မော်ထိခေါ်ထားပြီးပြီပဲ။အဲ့ဒီကျေးဇူးတရားတွေကျွန်တော်ပုတ်ပွင့်နေလို့မပြောရတာဘူး။ကဲ။အဲ့ဒါဆိုငါနဲ့တခုနေမယ်။မင်းကိုကျော်ဆောင်မောင်ချစ်လားမချစ်ဘူးလား။ဘယ်လိုလဲတော့။ဒီမှာငါရဲ့မိုက်ပဲမှုလို့ငါအချက်လို့ချင်ရဒါမျိုးအချက်မဟုတ်ဘူးခုငါအချက်ကိုတွေ့ငါတို့နှစ်ယောက်စလုံးဖွင့်မပြောဘူးငါတို့နှစ်ယောက်ရဲ့ရှင်ထဲမှာအချက်တွေရှိတယ်အဲ့ဒါကိုမောင်လည်းသိတယ်ငါလည်းသိချစ်တယ်မလားမသိချင်တတိရှိရမှာပေါ့ပြီးတော့ပွင့်လင်းရမယ်တော့မှနင်တို့ချစ်သူတို့ပေါင်းကြရမှာအမို့ဆိုတသက်လုံးအလွမ်းနေနေပဲစသိမ့်သွားတော့မှာကိုမောင်ဘလောက်ပဲချစ်ချစ်လက်ချစ်တွေအရှင်နဲ့မှာပဲသိမ့်ထားလိုက်တော့မယ်ပကြာကမကုမောစိတ်နဲ့မနဲ့လက်ထပ်တော့မှာစက်သိမ်းရောက်လူပေါ်ရွှေရှင်ရစမြေတ
Isalama, kumau amena, sehingga mea mendemi. Malu bawa. Mama jenai, kau cakap ni sehingga ya, cedu rumah bau. Tengah jam ni bawa. Ayah luji ni season belu dah lecah mama. Ini tinggal babi. Di sana mak, mama jenah lupa mempi seau. Mena mimpi apa mama? Kau jual soalu. Mena apa? Baba, mesti kita lagi. Ayah mau tak? Di sini ni. ชิมาสมาสังหารในเราเปลี่ยวไปอะสิจีกันนี่ซีซัดได้ปุ๋ยเลยสมาสักกาบิจะเต็งไรปะจะมาคู่รูปเปลี่ยวไรลูกอาลงอาออกมาชาติลู กูจะสามเอาเงินมีบาทเลยไปกันเลยจะมาเอาเช็คคุยอะไรเดี๋ยวรู้ทิ้งเอาเงินจ่ายไปได้ไหมแต่ไม่เอารู้มาเข้าเป้าจะมาเชื่อเปล่าไปอะสิกูจะสามเอาเงินจะมาเห็นเงินเลี้ยงได้ยังยินดีเลยแต่เงินเช่นนี้ปะมีบาทเช่นนี้ยินดีจ่ายไปเลย ตั้งยังเช่นนี้สูบไม่แม่ชิดดูเรื่องพวกเบาก็จะทำมาเช่นน้าสูเร่ชิดดูจะอุ้ยชิบาร์เลยจะมาก็จะทำเอาตุ้ยเช่นดูเนี่ยเป็นปังเสียงลูกที่ป่วยเลือดเพี้ยนอะไรอะไรบ้าง今天洗菜脏了，那不要。我叫张毛呢，今天拿出来洗菜玻璃片，要你的包茶杯不？怎么阿龙也打一卡嘛嘞？打了对面。 弄在哪呢？这边打扰我，别打扰。这边，我们那地边来个吧，这边那怎么困难呢？有啥嘛？没把医院建的地块，你要过地块，没搞啦。哎，都偏，太多了，你说。 明个小快乐来了，多少多少？你看那个那不罗马马八的，特别，快快快！别别别别！别让你们解释吧。你看那个对面不罗马马东西的，特别对呀。特别把罗马马的，年年的呀，哎，你把那不罗马的，你把马虎把楼上里面拉开的呀，哎，努力查了嘛，明个我得给他查了，明个我得给他查了，明个，你看那个不罗马马八的。 他可怜的我不，不，可怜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 ，
Namaste.
ဒီကလေးမျိုးပတ်စံနဲ့ပတ်သက်ပြီးတော့မိမိကျွန်တော်ကိုလေးရတယ်ဆိုရင်တော့မိမိစိတ်ဆင်းရဲမှာဆိုလို့ကျွန်တော်အမှန်တိုင်းမပြောဘူးဒါမှကျွန်တော်ဒီနေ့ပြောမှဖြစ်တော့မှာဖေယာဖေစရောတော့တက်ဆက်ဆိုဒူတီမီဒီယာနဲ့ညှိစုံတဲ့ဒီနေ့ရောက်ပြီကုန်းတော့အဲ့ဒီကဒီကလေးကခုခုကမဖြစ်ခဲ့ရဘူး။ဒီချောင်းကဒီချောင်းကိုကျွန်တော်တီးတော့အခုဆိုဆွေးနွေးနေ။ဒါပဲဗျာ။တန်းကပြာတောင်းနေပြီ။ဒါမှခံနိုင်ဘူး။ဒီချောင်းကိုပြီးတော့ကျွန်တော်ဒီကလေးကိုဆွေးဆုံးပြန်ပါမယ်။အဲ့ဒါကြောင့်ကျွန်တော်ဒီကလေးမျက်ကိုဝေးစားတာ။ဖြစ်ခဲ့ဖြစ်ခဲ့ကွယ်မိသားစုအပြုကွယ်မခံနိုင်လို့တခြားကိစ္စတွေမှာဥပက္ခပြုဖြစ်သွားတာပေါ့နော်ရှင်ပြင်မှာပါလေပဲဖြစ်ခဲ့ဖြစ်ခဲ့ဒီမှာခွင့်လို့လည်းရတယ်အခုကရှင်ကလေးကိုပြစ်ထားတယ်နှစ်လူရှုတာတော့ကကျွန်မခွင့်မလွန်နိုင်ဘူးဒါနဲ့တောင်းအေးမင်းတောင်းရောချွေးမရောကလေးနေရောဆိုတော့ကိုအခေါ်လှခိုင်းလိုက်ပြီကိုနားလဲပါပြီနှွေးရဲ့ကိုမားခဲ့တာမားနေအတွက်ကိုတာဝန်ယူရဲပါလေကလေးမြောက်ကိုလည်းကိုသားမိပြတတ်မှတ်ပြီးတော့ကိုတာဝန်ယူမှာပါကွာရှင်တာဝန်ယူရမှာပေါ့ကျမတို့ပန်းဆိုင်တဲ့စီးစိမ်ဥစ္စာပြဘာလုပ်ဖို့လဲဒီလိုပဲသုံးဖြုတ်ယူနေပြီးရောလားကျမတို့မှာတာလီတရားဟောက်ပဲရှိတာရှင်ဒီကလေးလေးကိုစောက်ရှောက်အောင်ပြုစုရမယ်ကလေးတိုင်းကလေးတိုင်းဟာမိဘရဲ့ရင်ခွင်မှာရှိရမယ်ကံအကြောင်းမလားလို့မိဘမရှိခဲ့ရင်တောင်မှမိဘလိုဆောက်ရှောက်မဲ့သူရဲ့ရင်ခွင်မှာရှိတဲ့ကိုကောင်းကောင်းနော်နာရနေလို့ပဲလူကြီးတွေဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့အဲ့ဒီအရေးမဲကြီးကကလေးတွေပုံမှာမထိုးသင့်ပါဘူးကိုကလေးညကိုပြစ်ထားမဲ့ခဲ့ပြီလေကွယ်လူစုကမှားတတ်ပါလေအဲ့ဒီအမောင်ကိုပြေဖို့ပဲလို့ကျမလေးကျမမှားတဲ့အမားတခုရှင့်ဝန်ခံစရာရှိတယ်ပြီးခဲ့တဲ့အပတ်ကသားအိမ်သွားပြီးတော့အချင်နာဆိုတဲ့မိန်းကလေးကိုသားအိမ်ကထွက်သွားဖို့ခိုင်းခဲ့တယ်သားနဲ့စိတ်တဲ့မိလို့ကြမှာအနောက်ရှစ်ဖြစ်မှာဆိုလို့ရှောင်းပေးဖို့သွားပြောတာပေါ့တကယ်တော့ကျမမသွားသင့်ဘူးသားတို့ရဲ့ချစ်ခြင်းကိုသွားပြီးခွဲခဲ့တာပေါ့လေတန်းနဲ့မိကလေးဘလောက်ဒီစိတ်ဆင်းရဲရှာလဲခုချိန်မှာတော့လူငယ်တွေရဲ့လှပတဲ့အနာဂတ်ကြီးကိုသူတို့စိတ်ကူးလေးတွေနဲ့ပဲတည်ဆောက်ပါစေတော့ကွာနော်မင်းအမေဒီကောင်းပါပြီနော်အေးဒီကောင်းပါပါပြီကွယ်သားတို့သမီးတို့ကိုသားနဲ့မေတ္တာကြမင်းကြီးနေကောင်းပါပါလေ။သမီးအကျဉ်းသားအမေစီလာပါဦးကွယ်။သမီးဟာသမီးစိတ်နာနေမှာပဲနော်။သမီးစိတ်နာပါဦးမေ။ကိုကျော်စောင်းမောင်နဲ့စိတ်နဲ့မရှင်းပြထားလို့သမီးအလုံးသိပြီးတော့ပါပြီ။သမီးကိုပြောခဲ့ရဲဆိုတာလေတာသမီးကိုချစ်တဲ့စိတ်နဲ့ပြောခဲ့ရဲဆိုတာသမီးနားလည်ပါလေအခုတော့အားလုံးရှင်းတော့ပါပြီကွယ်ဒီပေမားခဲ့တဲ့မားတွေအတွက်ဒီတာနဲ့သမီးကိုဆုံးရှုံးရင်းနဲ့ပဲပြင်သွားပါတော့မယ်အဲ့ဒါလိုပဲမင်းတို့မိမိကလည်းတာကိုချစ်လို့မားတဲ့အမားပြင်ပါတော့မယ်ဟ
ဟာဒါဆိုလို့ရှိရင်ကျွန်တော်လည်းအချင်းတော့သဘောတူရပေါ့ဒါဆိုရင်ပြပြရဲ့မမေရဲ့တမီးတို့မာနမနဲ့ရမခွဲရတော့ဘောနော်မမေဒါဆိုအိမ်မှာမမေငူရတော့ဘောနော်ဝမ်းနဲ့ကြေကွဲလို့ကြားတဲ့မျက်ရည်တွေကိုပျော်ရွှင်ချမ်းမြေ့စရာကောင်းတဲ့မိသားစုဘဝနဲ့တိတ်သွားစေမှာပါ။စင်နာတက်တဲ့သူတွေရဲ့ကောင်းကင်မှာချစ်ချင်းမေတ္တာကျေတဲ့လေးနဲ့တော့ပါမယ်နော်မေနော်။ဒါမှသားတဲ့တူ